အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ ZK channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြောမယ့်အကြောင်းအရာတွေကတော့ကျွန်တော်တို့ Facebook page ထောင်လေးဖြစ်ပါတယ် Facebook page ထောင်ရဆိုပြီးကျွန်တော်တို့busy နဲ့တွေပြီးတော့ online နဲ့တွေပြီးတော့ online shopping နဲ့အခြား advertising တွေအတွက်အကောင်းဆုံးဖြစ်ပါတယ်ကျွန်တော်ဒီ Facebook page ထောင်လေးကိုကျွန်တော်မပြောခင်မှာကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပေးခဲ့ကြပါဦးခင်ဗျာဟုတ်ကဲ့ကျွန်တော်တို့ Facebook page ထောင်လေးရှိကိုတွားကြလိုက်အောင်အရင်ဆုံးကျွန်တော်တို့ Facebook application နဲ့ဝင်လိုက်မယ်ဝင်ပြီးပါဆိုရင်ဒီမှာ menu bar ရှိတဲ့ညသုံးချောင်းလေးကိုနှိပ်လိုက်မယ်ညသုံးချောင်းလေးကိုနှိပ်လိုက်မယ်နှိပ်ပြီးပါပြီဆိုရင်ကျွန်တော်တို့ဒီမှာ page တွေ့ပါလိမ့်မယ်အလန်တိုင်းပုံစံနဲ့အဲလေးကျွန်တော်နှိပ်လိုက်မယ်နဲ့ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ create ဆိုတာရှိပါတယ်ဒီဘက်တောက်ဆုံးလေးပါအဲ့ဒါလေးကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ get start ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်နှိပ်ပြီးဆိုရင်ဒီမှာ page name မှာကြတော့ကိုလုံးမဲ့ busy နဲ့ပေါ့နော်အကြောင်းအရာနဲ့ပတ်သက်ပြီးတော့နာမည်ပေးလို့ရပါတယ်ကျွန်တော်ကကြတော့ဒီမှာchannel ဆိုZ1 channel ဆိုပြီးတော့ကျွန်တော်ကတော့နာမည်ပေးလိုက်ပါမယ်ပြင် category မှာကြတော့ကျွန်တော်တို့ကိုလုံးမဲ့အရာနဲ့ပတ်သက်ပြီးပေါ့နော်ရွေးရပါမယ်ပြီးပါဆိုကျွန်တော်တို့ဒီဟာကိုရွေးလိုက်တယ်ဆိုရင်ကျွန်တော်တို့ရဲ့ page ကိုရှားမှာလွယ်ကူသွားပါတယ်တခြားလူကပေါ့နော်ကျွန်တော်တို့ရဲ့ page ကိုလွယ်ကူနဲ့ရှားလို့တွေ့သွားမှာဖြစ်ပါတယ်အဲကြောင့်မို့ကျွန်တော်ကတော့ဒီမှာအများအားဖြင့်တော့ personal blog ကိုထားကြတယ်ပေါ့နော်ငွေချင်းနဲ့ဒီနေ့ကတော့ကိုယ်နဲ့လုံးမဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ရွေးလို့ရပါတယ်ဥပမာ restaurant ဆိုရင်စားသောက်တဲ့ပတ်သက်တော့စားသောက်ရွေးလို့ရပါတယ်ဒီမှာတစ်ခုမကပေါ့နော်တစ်ခုတည်းတော့ပို့ရွေးလို့ရပါတယ်ဒါပေမဲ့တစ်ခုပဲရွေးတာပိုကောင်းပါတယ်အဲ့တော့ရွေးပြီးသွားပြီဆိုကျွန်တော်နှိပ်ကိုနှိပ်လိုက်မယ်နှိပ်ပြီးဒီမှာ website တို့ပေါ့နော် website link ရှင် website link ထည့်ပေါ့နော်မရှိဘူးဆိုရင်ဒီမှာဒီနေရာမှာ I do not have a website ဆိုအဲ့နေရာမှာအမှန်လေးချစ်ပြီးတော့နှိပ်ကိုနှိပ်ရပါတယ်ဒါပြီးတော့ဒီဆိုတဲ့ဟာလေးကိုလည်းနှိပ်လို့ရပါတယ်ဟောဒီရပါတယ်ပြီးရင်ဒီမှာ address cover photo နဲ့ address profile picture ဆိုတာရှိရယ် address cover photo နဲ့ဒီ as profile picture ကိုတို့အခုထည့်ရရတယ်ပြီးတော့နှောင်းမှထည့်ရရတယ်ကျွန်တော်ကတော့နှောင်းမှပဲထည့်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ရဲ့ပေါ့နော်ကျွန်တော်တို့ရဲ့ဒါဟိုပါပေါ့ပေးရပွင့်သွားပါပြီဒါကျွန်တော်အခုဖွင့်လိုက်တဲ့ Facebook page လေးပေါ့နော်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာအပေါင်းလေးနဲ့ create action button ဆိုတာရှိရယ်ဒါကတော့ကျွန်တော်တို့ပေါ့နော်online visit နဲ့တွေဘာလို့လုပ်မှာနော် online shopping တွေဘာလို့လုပ်ရင်ကျွန်တော်တို့ customer တွေကနေဆက်သွယ်ရမယ် contact တွေဖြစ်ပါတယ်ဒီမှာဆိုရင် call now ဆိုရွေးမလားဒါမှမဟုတ် contact app ကိုရွေးမလားဒါမှမဟုတ် send message ကိုရွေးမလားပေါ့နော် what add တို့ဘာလို့ရှိရင်လည်း what add တို့ဘာလို့ရွေးလို့ရပါတယ်ဒါကျွန်တော်ကကြတော့ online business နဲ့လုပ်မှာမဟုတ်တဲ့အတွက် follow ပဲနှိပ်ထားလိုက်ပါမယ်ပြီးရင် create နော်ပြီးရင်ကျွန်တော်တို့ဒီမှာ user name ကိုရွေးလိုက်ပါမယ်ဒီပါဘောနော်ဒီမှာ create page ဆိုပြီးတော့ Z1 channel အောက်မှာ create page ရှိရယ် web page မှာ as user name ဆိုတာရှိရယ်အဲ့ဒါလေးကိုနှိပ်လိုက်ပါဒါကတော့မဖြစ်မနေထည့်ပေးလိုက်ပါဒီမှာကြတော့ကိုထိုက်တဲ့နာမည်ပေါ့နော်ကျွန်တော်ဆိုရင် Z1 channel
လည်းမရသေးဘူးဆိုရင်ကျွန်တော်တခြားဟာရေးလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ပေါ့နော်ဒီစာလေးမှာဒီနာမည်လေးထည့်ပြီးတော့ကျွန်တော်တို့ create လုပ်လိုက်ပါမယ်အဲ့တော့ကျွန်တော်တို့ရဲ့ page ကိုရှာတဲ့အခါမှာပို့ပြီးတော့လွယ်ကူသေးတယ်ပေါ့နော်အဲ့ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီဘက်မှာပေါ့နော် view as gap မှာ edit space ဆိုတာရှိရဲအဲ့ဒါလေးကိုနှိပ်လိုက်မယ်နှိပ်ပွားရင်ကျွန်တော်တို့ရဲ့ဒီမှာ page info ဆိုတာရှိတယ်အမှကျွန်တော်တို့ဆော့ဆော့ကလုပ်ခဲ့တဲ့ဟာလေးပေါ့နော်အကြောင်းအရာလေးတွေပေါ့ဒီမှာဆိုရင်ကျွန်တော် name မှာ Z1 channel category မှာဆိုရင် personal blog ပြီးရင်ဒီမှာ content တို့ဘာလို့ရှိတယ်ဒီမှာ profile တို့ကျွန်တော်ဒါကတော့ကျွန်တော်နောက်မှထည့်မှာပါcontent မှာဆိုရင်ဖုန်းနံပါတ်ထည့်လို့ရတယ်ဒီမှာ email တွေဘာလို့ထည့်လို့ရတယ်အရှင် button ဆိုတာကျွန်တော်ထည့်ခဲ့တဲ့နေရာပေါ့နော်ဒီမှာကိုယ့်ရဲ့ location တွေပါလိကျွန်တော်ထည့်လို့ရပါတယ်နော်ဟိုဟာစိတ်ကြိုက်ထည့်လို့ရတယ်ပေါ့ပြီးတော့ကျွန်တော်တို့အရေးကြီးဆုံးဟာတော့ကျွန်တော်တို့ဒီမှာ invite friend ကျွန်တော်တို့တငယ်ချင်းတွေကို invite လုပ်ရပါမယ်ကျွန်တော် invite လုပ်တဲ့ခါမှာဆိုရင်10ယောက်လောက်ကျွန်တော်တို့ page ကို like လုပ်မှာကျွန်တော်တို့ရဲ့ page ဟာ active ဖြစ်သွားမှာပါခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီနေ့ကတော့ဒီလောက်ပါပဲကျွန်တော်ဒီ page မှာကျွန်တော်တို့ချိန်ရမယ်setting တွေကတော့အများကြီးကျန်ပါသေးတယ်အဲ့ဒါကိုကျွန်တော်နောက်ဗီဒီယိုလေးမှာကျွန်တော်ဆက်ပြီးတော့ဖော်ပြပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ